ဒီမှာဆိုရင်လည်းဒီမှာခုနပြောတဲ့ဒါနှစ်ရက်လောက်ကြာအောင်လှုပ်ထားတဲ့အနေထားပါဒီဘက်ဒေသတွေမှာတော့ဒီဟာကိုကြက်ဥကစော်လှုပ်ပြီးတော့လဲစားကြသေးတယ်ရှင်သူကဒီအနေထားမှာတော့ချိုနေသေးတယ်ဒါနည်းနည်းလေးခါလာပြီဆိုရင်တော့သူကရေထက်ထည့်ပြီးတော့၅ရက်လောက်ကြာအောင်ထက်ထားရတာရှင်ပြည်သူများရှင်ဒါကတော့ဆန်ရက်ချက်တဲ့ဖို့ပါဒီထဲမှာဆိုရင်ကျွန်မခုနပြောခဲ့တဲ့ဒါစုစုပေါင်း9ရက်ကြာတဲ့ကစော်တွေကိုထည့်တယ်ထည့်ပြီးတော့အောက်ကနေပြီးထင်းမိနဲ့အပူပေးတာရှင်အဲ့လိုမီးပူပေးလိုက်ပြီဆိုရင်တော့ဒါအရေတွေကပုတ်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 ဆူလာပြီးတော့အငွေ့တွေဖြစ်လာခဲ့တယ်အဲ့လိုဖြစ်လာတဲ့အငွေ့တွေကဒီတိုင်းလာပြီးတော့ဒီနေရာရောက်ပြီဆိုရင်တော့ရေကိုဖြတ်ပြီးတော့မှဒါချွေးအနေနဲ့တစ်စက်ချင်းကျသွားတာရှင်ပြည်သူများရှင်ဒီမန်ကောင်းတရော့မှာနေထိုင်ကြတဲ့ယောက်ျားသားအများစုကတော့ဒါလေယာဉ်လုပ်ငန်းနဲ့တခြားလုပ်ငန်းတွေလုပ်ကန်ကြတယ်။အဲအိမ်မှာတန်ခဲ့တဲ့အမျိုးသမီးတွေအနေနဲ့ကတော့ဒီဆန်ရက်ချက်လုပ်တဲ့လုပ်ငန်းကိုလုပ်ကန်ကြတယ်လေရှင်။အဲပြီးတော့လည်းဒါနောက်ထပ်အနေနဲ့ဝက်မွေးမြူရေးလုပ်ငန်းကိုလည်းတွဲဖက်ပြီးတော့လုပ်ကန်ကြပါသေးတယ်။သူကရွာတစ်ရွာလုံးပေါင်းမဲ့ဆိုဝက်အကောင်ရ300ကျော်လောက်ထိရှိတာလေရှင်။ဘာလို့လဲဆိုတော့ဒီဆန်ရက်ချက်လုပ်တဲ့အခါမှာဆိုရင်နောက်ဆုံးရလာတဲ့ကစော်တွေကိုဒါဝက်တွေကိုပြန်ပြီးတော့ကျွေးကြတာလေရှင်။တဲ့အိမ်တွေမှာဝက်မမွေးဘူးဆိုရင်တော့မှဝက်အကောင်20တော့30လောက်တောင်ရှိတာတဲ့ပြည်သူများရှင်ကျွန်တော်တို့တွေမန်ကောင်းရွာကနေပြီးတော့ကားနောက်ထပ်မိနစ်20လောက်မောင်းပြီးတဲ့အခါမှာတော့ဒါမန်လီရွာတဲ့ကိုရောက်လာပြီရှင်အဲကျွန်တော်တို့လာခဲ့တဲ့ဒီလမ်းတော့ဒီတိုင်းဆက်သွားမယ်ဆိုရင် number 2မြို့ကိုရောက်သွားမှာရှင်ပြောမယ်ဆိုရင်ဒီမန်လီရွာက number 2မြို့နယ်ထဲမှာရှိတာပါကျွန်တော်တို့ရွာရွာထဲသွားပြီးတော့အတိအကျကြားရအောင်ရှင်ဘာမင်္ဂလာပါမင်္ဂလာပါတပည့်ရာသမီးတို့အမတီဗီရပါဗျဟုတ်ကဲ့ဟုတ်ကဲ့ဘာနာမည်လေးမိတ်ဆက်ပေးပါအောင်ဗျဦးအိမ်လေးဦးအိမ်လေးနေဦးအိမ်နေဟုတ်ကဲ့ဟုတ်ကဲ့ပြည်သူများရှင်ဒီဘာတော့ဒီရွာရဲ့ဒေသခံရမိရဖာအဖာဦးအိမ်နီးတဲ့ဟုတ်ကဲ့ဟုတ်ပါဒီမှာသမီးတို့အဲပြောမယ်ပလောင်လူမျိုးတွေအကြောင်းလာပြီးတော့လေ့လာကြည့်တာဗျဟုတ်ကဲ့ရပါတယ်ဩဒါပလောင်လူမျိုးတွေရဲ့ရိုးရဝတ်စုံဟုတ်ဟုတ်ဒီခါးကွင်းနေကြတော့ဒါဘာတော့ဝတ်ထားတာလဲဗျဒီမှာဟုတ်အရင်တုန်းဟာကြရင်လည်းပလောင်ကကြရင်လည်းပေါ့နော်လူရဲ့ကကြရင်လည်းဟိုးစားကူးပေါက်တဲ့ကိုကြရင်တအန်းဆိုဟာကြရင်ဒီလိုကြောက်တောင်ထဲမှာနေတာဟုတ်နောက်ပြီးတော့ကကြဲတယောက်ထွက်ပြီးတော့ကကြဲကိုစားပြန်သွားတာလာတာကကြဲနောက်ထပ်လာရင်လည်းပြန်သွားတာဆိုတာကြဲဒါကကြဲဘယ်လိုခေါ်မလဲဝါးနဲ့ကကြဲချီထားတာမပြန်အောင်လို့လားမပြန်အောင်ပြန်အောင်ပေါ့ရှင်ပြောမယ်ဆိုတာဒီဝါးနဲ့ချီထားတဲ့တော်တော်ကြီးကယောက်ျားကကြဲဝါးနဲ့ကကြဲသူမိမကိုကြဲတတော်တော်နဲ့ထွက်လာတာတတော်တတော်နဲ့ထွက်လာတာကကြဲဝါးနဲ့ကကြဲချီးပြီးမှကကြဲဥပမာပြောမှသူမနဲ့ကကြဲကျွန်တော်တို့နှစ်ယောက်ကကြဲထွက်လာတာတစုံပေါ့နော်တတော်ကြံခဲ့တယ်ဆိုပါပြည်သူများရှင်ကျွန်တော်တို့မြန်မာနိုင်ငံမှာတော့ဒါပလောင်လူမျိုး73မျိုးရှိပါတယ်အဲ့ဒီထဲမှာကျွန်တော်တို့ခုမြင်တွေ့နေရတဲ့ဒီပလောင်လူမျိုးတွေကတော့ရိုချင်းမျိုးနွယ်စုတွေဖြစ်ပါတယ်ဒီအမေတွေမှာဆိုရင်လဲကျွန်တော်ဒီမှာမြင်ရတာကတော့ဒါခါမှာဂွင်းလေးဝစ်ဆင်ထားတာတော့ထူးခြားမှုပဲရှင်အဲခါမှာဆိုရင်ဒီမှာကြိမ်ဂွင်းလေးရှိတယ်ငွေဂွင်းလေးရှိတယ်ဂွင်းတွေကတော့အမျိုးမျိုးပဲရှင်ဒီလိုမျိုးဂွင်းလေးဝစ်ဆင်ရတဲ့ဓလေ့ရတော့ဒါဟိုးရင်နှစ်ပေါင်းများစွာတော့ဆိုရင်အဲပလောင်မျိုးသမီးတွေကသူတို့တွေကဒါထွက်ခွာသွားကြတယ်တဲ့အဲ့လိုထွက်ခွာသွားတဲ့ခါကျရင်လည်းပျောက်သွားကြတာလေရှင်အဲ့တော့သူတို့ရဲ့အမျိုးသားတွေကလည်းသူတို့မျိုးသမီးတွေမထွက်ခွာသွားအောင်ဆိုပြီးတော့ဘယ်လိုပြောမလဲကျိုးနဲ့အဲခြိထားတဲ့သဘောမျိုးနဲ့ဒီလိုဂွင်းတွေဝတ်ဆင်ကြတာရှင်။ဟိုးရင်နှစ်ပေါင်းများစွာတော့ကတော့ဒီလိုဂွင်းတွေဒါမဝတ်ဆင်ခင်တော့အလွယ်တကူရှာတွေးနိုင်တဲ့ဒါຫນွယ်ချိုးတွေဘာတွေကိုပဲဝတ်ဆင်ကြတာပါ။အခုနောက်ပိုင်းဒါခစ်တွေတွတ်တက်လာပြီးတော့ခစ်မီလာတဲ့အတွက်အခုလိုမျိုးဒါငွေဂွင်းတို့ပြီးရင်ဒီမှာကြိမ်တို့ဘာတို့ဝတ်ဆင်လာကြတာရှင်။မေမင်္ဂလာပါ။မေမြမစကားပြောတတ်လား။နည်းနည်းတတ်တယ်။နည်းနည်းတတ်တယ်။များများမတတ်တော့။များများမတတ်ဘူး။ခါမှာဝတ်ထားတဲ့ဂွင်းတွေကဘယ်အရွယ်ထဲကဝတ်လာတာလဲမေ
ตาเขียวมาตาตาเขียวโอ้ตลอดสิเลยอ๋องงเงยเลยเนี่ยอ๋อเมื่อเรื่องที่ข้ามาวัดทาร์ดกวนด้วยวุ้นเส้นอะไรที่ช่วยเล่าเที่ยววุ้นเส้นอะไรเช่นเปล่าไม่สนอ๋องงเงยเลยเนี่ยวุ้นเส้นอะไรวะที่ลูกกวนด้วยวุ้นพูดว่าอ๋อเพื่อเมียวุ้นไปด่าเราไหมอ๋อเพื่อเมียวุ้นไปเลยอ๋อเพื่อเมียวุ้นไปด่ากูมุ้งเชี่ยวส่งยังไม่เอาละ ไม่อยากได้บุ๊กไม่อยากเอาไปทำอะไรเช่นที่ลูกกวนเนี่ยเราไม่รู้เลยแต่ตอนนั้นเราทำแบบพี่ไม่ได้วิจารณ์อะไรแบบทำไมกูน่าไปแต่ที่บ้านเขาอยากอะไรเข้ามาเราไม่รู้ว่าตัวตาที่ไม่ได้อยู่ละเมื่อลูกวิ่งไปทำยุ่งพอเป็นนะไปแล้วแต่เป็นสิ่งที่เขามีมาไปที่ลูกกวนเนี่ยวิ่งไปจารณ์อะไรเช่นพี่ว่าที่มาไม่รู้ว่าวิ่งส่งมาเนาะที่วิ่งส่งมาส่วนเลยแต่ว่าตัวยาจุยาที่ได้ไม่ได้เช่น พูดยังไงส่วนที่เราไม่ไปซาดูเรามาตัวกูรันเชลล์จ้าร่าเลยกูน่าไปมาเราไปซาเอาไว้เลยไว้บิดออกมาตัวถ้าเลชเช่หนีเนี่ยเบี้ยเชลล์ท่าจ้าร่าเช่นถ้าว่าเราหอบลูกยอมไหมถ้าหอบยอมไหมส่วนนั้นถ้าไม่ลูกยอมลูกยาเลยเช่นไอ้ที่ถ้าไม่เอาเลยตัวถ้ากูเห็นเราถ้าปอดที่ยาวเวบบิดออกถ้ามารู้ถ้าไม่ลูกว่าถ้าเราไม่พอเช่นถ้ามาตีเป็นเนี่ยเปลี่ยนบิดออกมาถ้ามารู้ยอมไหมเปลี่ยนชีด้าร่าเช่น อ๋อไอ้เนี่ยโมโลดาพี่ตลกไปวุฒาดีด่าถ้าเราป่วยเราเลยพาดีตัวไม่สนอนเราว่าอยู่ยาวุฒิสองปีไปบ่ที่เอาไปเชื่อวันนี้อะไรมาเลยชีเดกองเบากองเบาเลยพาดีกองเบาเลยพาดีอ๋อโอเคบ้าวกูว่าเราถ้าไอ้เนี่ยวุฒาเนี่ยมีอยู่ในแบบวุฒาด่าเลยเช่นป่วยเราเลยพาดีตัวไม่สนอนถ้ากองเบาเปลี่ยนตาชีมาสุดแล้วชีไอ้ตัวปงสันอยู่เราไม่รู้ที่เลี้ยปาดีได้เลยเช่นเดี๋ยวคุณไปมาไปอ่ะบ่ เอาป่ะอาจจะต้องไปช่วยอะไรชัดตัวใจอ่ะเหรอลาบ้าเอ้ยโหลาบ้าเนี่ยว่าเชี่ยตัวอะไรเอาล่ะอ่ะกูบอกครับแม่ทำไมโบไม่เอ็นยังทำไมอ่ะโบเชียงลุงมีอะไรซาตงน้ำหอบไปไหนจวารุมีมาตั้งนานแล้วจวารุนั่นนายแล้วเจ้ามาเอ็ดชั่นลีดีแต่ฮัสเซด้าเยอะเลยที่มึงยืนยันส่วนน้อยเชียงลุงมีอะไรที่กาถาซาตงเลยชีเด ไม่ใช่สาวๆแต่เมื่อเช้าที่มันกางจีว่ามันนิทานจ้าเลยเปลี่ยนท่อมแต่กูเรียนนี่ท่อม